အားလုံးပဲတခေရှုခရစ်တော်နာမ၌မင်္ဂလာပါဖယားသခင်ကနှစ်ဆက်လေးနာရီလုံးလုံးအလုံးလုံးတဲ့ဖယားသခင်ဖြစ်ပါတယ်ကျမတို့ရဲ့ကာယမျက်စိနဲ့မမြင်ရပေမဲ့ဖယားသခင်အလုံးလုံးနေပါတယ်တခါတလေကြာရင်ကျမတို့ကကျမတို့ရဲ့အသက်တာထဲမှာဖြစ်ပျက်နေတဲ့အရာတွေကိုကြည့်ပြီးတော့မှဖယားသခင်ဘာမှမလုပ်တော့ဘူးလားဒီအတိုင်းပဲထားတော့မှာလားဆိုပြီးတော့မှမိကွန်းလေးတွေထုတ်တတ်ကြပါတယ်ဖယားကကျမတို့က
ဒီနေ့နှုတ်ကပတ်တော်နဲ့ဆင်ချင်းခွန်အားယူဖို့အတွက်ခနာလောက်ဆုတောင်းဆက်ကအနံ့ရအောင် အသက်ရှင်တော်ဖရာကိုရေနာမတော်ကိုချီးမွမ်းနေဒီနေ့ဒီနှုတ်ကပတ်တော်ကိုနားထောင်နေတဲ့သူရှိတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်ဖရာဒီအော်အော်ဖွဲ့အလုလုပါကိုရောရဲ့အတန်ကိုကြားရပြီးတော့မှလွတ်မြောက်ခြင်းဖြစ်စေပါအလင်းကိုကိုရောဖရာရှင်ပေးတော်မူပါအနောက်ရှင်ဖြစ်စီမဲ့အရာအားလုံးကိုသခင်ယေရှုခရစ်နာမ၌ချီးနှောင်ဖယ်ရှားပါ၏သခင်ယေရှုနာမကိုအမိပြုလက်အချိန်တိုင်းနဲ့နှုတ်ကပတ်တော်က
so humuga, e amudi, boje apim ho, anna to go apim ho, na winye apim pile me ho, gongin boje ishen, tarapaya meno mu e. Dinia ma, prophet zakrisima, paya de kaye no go bado, yaula bare. Prophet zakris oraga, bc naya nase, wunjama, bo tung headed, prophet pibare. Zakri anagati jan kanji te apanye tema. Dari minji nansan nane, atama ladwin, e doda, barakita, prophet zakrito, yaulado, tara payai nogobato humuga. Diniama, zakriye aponamego, e dolu diabare. E dosore nameye a debega, chain chetto a chain sore a debe yabare. Now, zakriye, pake namega, baraki pibare. Baraki sore nameye a debega, yehova gongji biro mudi sore name a debe yabare. Now, Zakri sore name adebega, Tarapaya, Aumiro Mudi sore adebe yabare. Dajau, Zakri e, Muse namerigo, Lila bioma, Bonsa delighted kama, Tarapia di chain chato attained, Aumi gongji biro Mudi sore adebe yabare. Paya the king at chain chate attainma, Aumi gongji biro piadkin pite. Zakri, Botune galaga, Idrila lumure, Babylon nangama, Nebong quanase, Junkan biro. Quanase, beer at Kama, Yerushalim Yoko, Piame, sore, Payadke Yakadiro, Tashi Kere at Dime, Babylon Nangama Shinire, Idrila Lumuriga, Yerushalim Yoko, Piayare, Quingo Piadke, Bissin Bilare, Yerushalim Yoko, Bianbi, Ditangare, Quingo Payadkinga, Bissin Bilara Pede, Prophets are Krigalebe, Babylon Nangani, Bioma, Idrila Dimego, Bianlare Tema, they are about with Pipare. Eri Lo, Payadkinga, Yerushalim Yuma, Tuye Baymanogo, Tisapo Dre, Yuete Kama, Zeruba Bilago, Yuetebi, a don't puke, sore yago, diabare. Paya the kinga, tuye a dancy pide, Yerushalim yogo, Bianbi, di townbo dre, tu go rhyme bear, usang bioma, pinsen bikere, sore yago, diabare. Di a down yago, Israel Maza, kanji de banget dema diabare. Guru mingo, paya the kinga, no sore. Guru me, sing along darema, Yerushalim yogo, Bianbioma, di chene, say she de. Elane to Babylon and a machine that you da murego, Lila be on my sharp way like that, Kama. Yerushalim yo bayman ogo, bian be on my disabota, Zeruba be lago, you take a barre. Israel Maza can't ding a bang a saligan is sang out to my patchamare. Nebokan is adi, Yerushalim yo eat bayman or take a toy, payada ki ain on it, sign dole, Babylon yo eat bayman do, sound doado, shui deza, mui deza rogo, guru minji di, Babylon yo eat bayman take a. Japan told you, Shisha Baza a minute, Mio a yanai, cantaro do leto, adomule, either Zarogo, you eat, Yerushalim, you eat bayman or do sound to a law, payadaki a nogo, mimine a night, di bianzi lohu, may no moody a die. Dinyama, Shisha Baza, Soraga, Zeruba belaye, Babylon Nangama meko tarename pipare. Zeruba belaga, Babylon Nangama, Junkayara pite. Do ye let him? Paya the king up, Bayman or Tisauyame, a quay yego up be labi. Arane, Zeruba be laga, ain't do yet daimiko sabi or ma, chatabi chibare. Israel Maza canting up by a set out with my sabi patune. Toshi shabazadi, la yue, Yerushalim yo eat, paya ain't no amigo, chatta de pit,
ထိုအချိန်မှစ၍ယခုတိုင်အောင်ငါတို့ဒီတီလုတ်လျက်လက်ဆမတတ်သေးဟုပြန်ပြောကြ၏ယေရုရှလင်မြို့ဘိမှန်တော်ကိုပြန်ပြီးတိဆောက်မယ်ဆိုရက်ဖခင်ရဲ့စီမံကိန်းကအင်မတန်မှကြီးတဲ့စီမံကိန်းဖြစ်တယ်ဇေရုဘဗေလနဲ့ဣသရေလလူမျိုးတွေအတွက်သူတို့ဖာရာသူတို့ဘလို့မှမဖြစ်နိုင်တဲ့အစီအစဉ်ဖြစ်ပါတယ်အခုဒီနေရာမှာဇေရုဘဗေလကဖခင်အိမ်တော်ရဲ့အမြင့်ကိုတော့ချထားပြီးပြီ တော့ဒီအိမ်တော်ကိုဆက်ပြီးတော့မှပြီးစီအောင်တိဆောက်ဖို့အတွက်ဇေရုဘဗေလအနေနဲ့မတတ်နိုင်ဘူးသူ့မှာအခက်အခဲပေါင်းများစွာရှိတယ်ဆိုတဲ့အရာကိုတွေ့ရတယ်တစ်ဖက်မှာရန်သူရဲ့ဆန့်ကျင်ခြင်းကိုခံရတယ်တစ်ဖက်မှာဒီဘိမှန်တော်ကိုပြီးစီအောင်ဆောက်ရွက်ဖို့အတွက်ရွှေလိုတယ်ငွေလိုတယ်နောက်လှုပ်အားလိုတယ်ဒီလိုအစဉ်မပြေမှုတွေနဲ့လိုအပ်ချက်တွေနဲ့ဇေရုဘဗေလရင်ဆိုင်ရတဲ့အခါ
ဒီလိုအချိန်မှာပရောဖက်ဇာခရစ်အဖြစ်ဖယားသခင်ကဇေရုဘဗေလကိုနှုတ်ကပတ်တော်ဆေးလုခဲ့ပါတယ်။တကယ်တော့ဒီယေရုရှလင်မြို့မှာဘိမှန်တော်တိဆောက်မယ်ဆိုတဲ့အစီအစဉ်ကဇေရုဘဗေလရဲ့ကိုယ်ပိုင်အစီအစဉ်မဟုတ်ပါဘူး။သူဆောက်ခြင်းနဲ့ဆိုပြီးတော့မှသူစခဲ့တဲ့အလုပ်လည်းမဟုတ်ပါဘူး။ဒီအလုပ်ကဖယားသခင်စတဲ့အလုပ်ဖြစ်တယ်။ ဇေရုဘဗေလကဖယားရဲ့အစီအစဉ်ကိုဝန်ခံပြီးတော့မှဖယားရဲ့အသုံးပြုခြင်းကိုခံရတော်သူဖြစ်တယ်။ဒါပေမဲ့အခုဒီနေရာမှာဇေရုဘဗေလအနေနဲ့အိမ်တော်ကိုလက်ဆမတတ်နိုင်ဘူး။ဒီအဆောက်အဦးကတန်လန်းကြီးဖြစ်နေပြီ။တရားကြီးကိုကြည့်ပြီးတော့မှဇေရုဘဗေလအနေနဲ့စိတ်သက်ကြလာတယ်။ကျမတို့ရဲ့အသက်တာထဲမှာလည်းပဲဇေရုဘဗေလလိုပဲဖယားသခင်ခိုင်းတဲ့ဖယားသခင်စတဲ့အလုပ်ကိုကိုကစပြီးတော့မှလှု
ပြောင်းငန်းကြီးကတော့ဝတ်တပြက်မှာနားပြီးတော့မှအဆုံးတက်ရမှာလားဆိုပြီးတော့မှမိကုံပေါင်းများစွာနဲ့ကျမတို့ရင်ဆိုင်တတ်ပါတယ်။တေချာရာကတော့ကျမတို့ကိုယ်ွယ်တဲ့ဖယားသခင်ကဘယ်တော့အခါမှကျမတို့ကိုလမ်းတော့ဝတ်မှာစွန့်ပြစ်ထားတဲ့ဖယားမဟုတ်ပါဘူး။ဖယားကကျမတို့ရဲ့အသက်တာထဲမှာဘယ်အလုပ်ကိုမှမပြီးမစီးနဲ့တော့ဝတ်တပြက်အလုပ်ကိုလက်ဆမတတ်ပဲထားတဲ့ဖယားမဟုတ်ပါဘူး။ ဣဒရီလာလူမျိုးတွေကိုပဲကြည့်ပါဣဒရီလာလူမျိုးတွေကိုဖယားသခင်ကခါနန်ပြည်ကိုပို့ဆောင်မယ်ဆိုပြီးတော့အဲဂတုပြည်ကနေထုတ်ဆောင်ခဲ့တဲ့အခါမှာလမ်းတော်ဝတ်မှာပဲတဲခံထားရမှာပဲဣဒရီလာလူမျိုးတွေကိုပစ်ထားတဲ့ဖယားသခင်မဟုတ်ပါဘူးခါနန်ပြည်ကိုပို့ဆောင်မယ်လို့ကတိထားတဲ့ဖယားသခင်ကခါနန်ပြည်ရောက်တဲ့အထိပို့ဆောင်တဲ့ဖယားသခင်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျမတို့ရဲ့အသက်တ
ဒီလိုကာလမှာတကယ်လိုအပ်နေတာကဖျားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်အချိန်လေးကိုကြည့်ရင်တော့စိတ်သက်သာမှာပဲရန်သူတွေကိုကြည့်ရင်တော့လဲစိတ်သက်သာစရာကောင်းပါတယ် ကိုယ့်ရဲ့အင်အားကိုကြည့်ပြီးတော့မှငါဘလို့နီးနေမှဒီအလောက်ကိုဆက်ပြီးမလုံနိုင်တော့ဘူးငါဘလို့နီးနေမှဒါရုပ်ပြီးအောင်ငါမလုံနိုင်တော့ဘူးချင်းနေဆိုပြီးတော့မှလက်လျှော့ချင်တဲ့စိတ်ဖြစ်နေပြီဆိုလို့ရှိရင်ဖခင်ရဲ့နှုတ်ကပတ်တော်ဘာပြောတယ်လဲဆိုတဲ့အရာကိုနားထောင်ကြဖို့လိုပါတယ်ဒီညမှာဇေရုဘဗေလကိုဇာခရစ်အဖြစ်ဖခင်ကပြောတဲ့စကားကဒီအမှုဟာဘိုးချေအဖြစ်မဟုတ်ဘူးအာနာတက
in arm shibu, we di long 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 shibu. Dabi me, pay out the king at di amugo, sabi so ye, di amugo, a song that de atile, pay out the king be, thou would you own me pay out the king chide. Sakri kanti le, bange go, gadi would my patchene. Zeruba be ladi, e ain't or miko chatabi, do di le, lessa tayale me. Ain't no time me go down my chakwin be re payaga, ain't no be see only, thou would you nine pay out the king chibari. Now, so ma, Zeruba, Belaga, Yerushalin, Bayman, or Jigo, Aumian Swa, Tisong Nankere, or Eago, tomorrow along the beat up today. A sap you beat it, Payaga, a song die out. Aumineti, Maza met Payakin today. Now tell the man of Wutuma Barret, the man of Bolu yet a down yanet to my sepio macon abitene. The man of Bolu go, Payakin at, your mam you go bome. Be ye shima. A yashida ye shima. Credo yet that they can't mess or a gadizga she beat up today. Eri gadizga go, the man of Boluga say tare. Aranebe, do got your mam you go, a tinda and in a dobu de pillare. The man of two can't in the sacquinago yard at come out. Bolune, a tinda riga,
Italy Pigo, Timone, Tuare, Sore Iago, Tuyabare. Aritimo Boma, Yonji do Solo, the man over to go yere, Lucae. Now Arita Cusore, Macedoni Pita de Yaye, Palare, Sore Iago, Tuyabare. Now Arima, Timbo Tari Pare. Now Arima, Setari Pare. Aritimo Iga, Pilabin Girema, Kilun Abbey. Lanta Wama, Aritimboga, Mondai Mira Pitti. ဒီခီးစင်ကသူမရောက်ဘူးတဲ့အတွက်ကြောင့်မလို့ဆွဲတဲ့ခီးစင်မဟုတ်ဘူးဒီခီးစင်ကဖျားသခင်ရဲ့အလိုတော်ရှိတဲ့ခီးစင်ဖြစ်တယ်ဒီခီးစင်ကဖျားရဲ့တူကိုအစပြုပေးတဲ့ခီးစင်ဖြစ်တယ်ဒါပေမဲ့အခုလမ်းတော့ဝတ်မှာမုံတိုင်းမိပြီးတော့မှတင်ပေါ်ပြက်ပြီးတင်ပေါ်ပေါ်မှာပါလာတဲ့သူတွေအကုန်လုံးအသက်ဘေးအန္တရာယ်နဲ့ကြုံတွေ့နေရပြီဖျားသခင်ကဒီလိုပဲပင်လယ်ပြင်ကြီးထဲမှာမ
ဖျားရဲ့နှုတ်ကပတ်တော်ရောက်လာတယ်အဲ့ဒါကတမန်တော်ဝတ္ထုခန်းကြီး29နဲ့ပိုင်ငယ်20နဲ့မှာ၄မှာပေါလုတင်းဒီမစိုးရင်နဲ့ကဲတာဘရင်ရှေ့သို့ရောက်ရမည်တင်းနဲ့အတူပင်လယ်ကူတော်သူအပေါင်းတို့ကိုဖျားသခင်ဒီတင့်အားပေးတော်မူပြီဟုဆိုဤဖျားရဲ့နှုတ်ကပတ်တော်ရောက်လာတယ်အဲ့ဒါကဖျားသခင်ကလမ်းတော်ဝတ်မှာပဲအသက်ဘေးနဲ့ပေါလုကိုမဆုံးရှုံးစေပါဘူးကဲတာဘရင်ရဲ့ရှေ့ကို
ni ne ma ma phit nai bu mong tai ya a ji de lan ma myin naw bu kan ma myin naw bu je la nak khat de ko ma myin naw bu lan taw wa ma be a tat be ne yin sai chou twet pi aw ma song shou mu be shi de to ro phaya thakin ga a lo myo ne be po lu ko a song ma tat si ba bu a ri tin bo paw ma lai pa la de lu 186 yaw lo a tat be lut de a pyin ko po lu ko yo ma myo yaw de a thi phaya thakin ga po saung ne phaya thakin phit de ဒါကြောင့်ဒီနေ့ကျမအရောက်ချင်းစီတန်းကိုခွန်အားပေးခြင်းနဲ့ကျမတို့ရဲ့အသက်တာထဲမှာဖရာသခင်နဲ့အဆပြုခဲ့ပြီဖရာနဲ့ဆသားတဲ့လုပ်ငန်းဖြစ်တယ်ဖရာနဲ့ဆသားတဲ့ဘဝအသက်တာဖြစ်တယ်လမ်းတော့မှာအရှုံးနဲ့ဖရာသခင်ကအဆုံးမတတ်စေပါဘူးပြီးဆုံးတဲ့အထိအောင်မြင်တဲ့အထိပို့ဆောင်အောင်မဲ့ဖရာသခင်ဖြစ်တယ်ဒီနေ့ယုံကြည်သူတွေအသက်တာထဲမှာငါဒီအလုပ်ကိုဆက်မလုပ်နိုင်တော့
ဖျားသခင်ပြောနေတဲ့အရာကအဆုံးတိုင်အောင်ပို့ဆောင်မဲ့ဖျားသခင်ဖြစ်ပါတယ်ကျမတို့ကိုလမ်းတဝက်မှာအရှုံးနဲ့အဆုံးတက်စီမဲ့ဖျားမဟုတ်ပါဘူးအစပြုပေးတဲ့ဖျားသခင်ကအဆုံးတက်တဲ့အထိတာဝန်ယူတဲ့ဖျားသခင်ဖြစ်တယ်ဖျားရဲ့နှုတ်ကပတ်တော်ပေါ်မှာစိတ်ချပြီးတော့မှကျမတို့ဆက်ပြီးတော့မှတွားရအောင်ဖျားကကျမတို့ကိုလမ်းတဝက်မှာပဲပြန်လှည့်သွားပြီးတော့ပန်းတိုင်နဲ့ လွဲချော်သွားတဲ့သူတွေမဖြစ်စေချင်ပါဘူးဖခင်ကဒီနေ့ကျမတို့ကိုအောင်မြင်စေချင်တဲ့အဆုံးတိုင်အောင်ပို့ချင်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်နဲ့ပဲကျမတို့နေ့ရက်ချင်းစီတိုင်းကိုဖြတ်တန်းပြီးတော့မှဆက်သွားရအောင်လို့ဒီနေ့ကပတ်တော်နဲ့ကျမခွန်အားပေးပါတယ်အားလုံးပေါ်မှာဖခင်ရှင်ကောင်းချီးရှိပါစေခဏလောက်ကျမတို့ရဲ့အသက်တာများကိုဆုတောင်းဆက်ကအနံ့ရအောင်အသက်ရှင်တော့ဖခင်ဒီနေ့နှုတ်က
Mari Shire Solution. Doroya at the Darama, Dini Nogoba to Apia, Luchin Pisipa. A sap you be a paya the kinga, a song die out, Tao would you let paya pites or a poma, say tata seba, Yongji tasiba. Lantawama, no pian led to our turim, a people, a yaw dying attention or winning or payadi. A two the pian masa Jesus you come to be ba. Ziruba belago masa repaya. The man of Bolugo, Kailan so neti die out. Bosan Payaha, Dine Genodoya Bawa at the Da Temalebe, a soul down, Bosan, Ome Payakin, Pitota, Namaro Guchimoyen, at the Da Adidigo, Goroletor, suit down, Saka and Abai. Amen. Alubo Mapiashing of Jibase.